อ่ะด้วยวินโดว์อีทลงอยู่แกเนาะโหเยแก่จริงอยู่แกเนาะโอเคเสียเพี้ยงเงี้ยอะไรอีกอ่ะฮะกูเล่นบ่ท่ายเลยเปียสุดยอดบ่เปียบ่กิจการเนี่ยสิรู้เลยบ่กิจการมาเลยเค้ามาตะเค้ามาอยู่กิจการบ่เค้ามาเนี่ยบ่ปรารถนาเนี่ยชาลุเลยเปียปรารถนาชาเค้ามาอยู่ชาบ่เค้ามาชา ตาพี่กันเนี่ยมวยเป็ดส่งลงไล่เลยซุเสียวินโดว์เอเลยยาไปอ๋อไอ้ตัวไอ้เดียวตายเลยไอ้ตอกบ่บ่ยายาอยู่ตัวปู่รอจีนเนี่ยไอ้ตัวอ่ะมุงาตัวตรงอยู่โอเคเสียจุ่มตอกตรงถ้าตอกลงแล้วจุ่มจีนเนี่ยมาไอ้ตัวอ่ะมุงจุ่มจีนเนี่ยมาจุ่มตึมิด้วยยังปู่เนี่ยยาเลยย้อนมองกว่าแค่เค้าเนี่ยตาโหมวยเป็ดส่งลงไล่เลยซุอ่ำแม่นมั้ยล่ะ ဟုတ်တယ်ဗျာဒီကောင်မိဘတွေရဲ့စေတနာမြတ်တော်ဆောင်းလာလို့မိဘတွေကိုအဆက်ကွဲအောင်လုပ်အမွေဖြတ်လိုက်တာဘာသာတော့ကျွတ်သမီးနဲ့ကိစ္စဘယ်လိုလုပ်ကြမလဲကျွတ်တောင်းမှာမှာလေဗျာအနူးညွတ်တောင်းမှာမှာလေကိုသိမှာလေနော်မတောင်းမှာဘူးနဲ့မပြီးဘူးဗျာခင်ဗျားပြဿနာလို့လဲပေါ့ပေါ့လေးတောင်းမှာမယ်ကျွတ်သမီးတိတ်ကကြခဲ့ရအဆက်ကွဲခဲ့ရအခဏနားလဲလားလေလေပေါ့ပေါ့လေးတော့ပြောတော့မဟု
မှန်မပေါ့တောင်းမှန်ရတဲ့အလုပ်လည်းမလုပ်ဘူးဟိုခွေးကောင်ခင်မောင်ညွန့်ညောင်းကျုပ်မလုပ်ချင်တယ်မလုပ်ဘူးတဲ့ဒီတောင်းမှန်တဲ့အလုပ်ကိုလှုပ်ရတာပါဒါပထမဆုံးချိန်ပါခင်ဗျားဘွားမှာမလုပ်ဘူးရလို့မျိုးလှုပ်ခဲ့ရတယ်အခုကျုပ်ဘွားမှာလည်းမကြုံဘူးရဖြစ်မျိုးကြုံခဲ့ရတယ်ကျုပ်ထက်ကျုပ်သမီးလေးဘွားပူဆိုးတယ်ဗျာစစ်စက်ဘွားဖြတ်ခံလိုက်ရတယ်ဆိုရင်အမဲဆက်ကြီးရသူ့ဘွားမှာထင်ကြံခဲ့နောက်ထပ်ဘလို့လင်ဟောတာကောင်ရနိုင်တော့မှာလေကျုပ်သမီးကစိုးမိတာစိုးမိသမီးချင်းကုချင်းစားပါလေဗျာခင်ဗျားရင်ထဲမှာဘလို့ခံစားနေရမှာဆိုပါလေကျုံနားလဲပါတယ်ကျုပ်ထပ်ပြီးတော့အနူးညွတ်တောင်းမှပါလေကိုသိမ်းပါဗျာနော်ခင်ဗျားဇနီးနဲ့သမီးစီကိုလည်းလာပြီးတော့တောင်းမှပါပဲသူတို့ခြေနဲ့တည်းဒီဘာလုပ်ပေးအောင်လဲသူတို့ဘာလုပ်ခြင်းလဲသူတို့ဖြစ်ချင်တာသူတို့လုပ်ချင်တာအစားအစိုးကျွန်တော်လုပ်ပေးမယ်ဗျာသူတို့ခြေနဲ့တည်းအထီကိုကျွန်တော်လုပ်ပေးအောင်ဗျာတောင်းပန်ပါတယ်ကိုသိမ်းပါနော်ဒီမှာကောင်ခန့်ကျုပ်ရောစားကိစ္စတော့လာပြောနေရမှာမဟုတ်ဘူးခင်ဗျားရောချင်းလဲကျုပ်ကူးမဆိုင်ခင်ဗျားလာတောင်းပန်လို့လဲကျုပ်သမီးပေါ်တင်ညာခဲ့တဲ့မဲဆက်ကြီးကပျောက်ပြတ်သွားမှာမဟုတ်ဘူးခင်ဗျားဘက်ကလူကြီးလူအောင်မဆန်လို့ကျုပ်ကလာပြောတာတွေးစားကတွေးရောကိုမတိမဲ့မြေလို့သလိုဖြစ်နေလို့လာပြောတာမိဘော်လေးတွင်းသားကတွင်းသားအဆင်မရှိမှာပေါ့စီရလေဘာတည်းမှမချရသေးပါလားအခုတကယ်ပဲပြန်မလာသေးရလားဘာဖြစ်လို့ပြန်မလာသေးရလဲအကိုရေခင်းမြော်နေမယ်ဆိုတာမသိတော့ဘူးလားအကိုငါ့ကိုမေ့သွားတာများလားမ
Mau apa jauh jantah amnya lah. Oh, macam ni mau li. Aku ngau terkejut dah. Kisah tu kekhusi lu dah. Siapa lagi ani mawa? Aku siapa mawa? Hmm, aku masih ni resurau. Ti jalu lah. Kau ini siam hafu soye, bahama si puziam luro. Rasoye, malah si siye ni siam luro. Tunde kau ibu jodlo, lata si masih si lain kau macamne? Si si cila lu hau ni resoye, apa lulu amle? Kau ini aku ni lom sibu. Hau ni, baik kata si bi terlalu lama. Aku sah ini, alam pagau mesyal le kau itu kalah ya udah ma. Aku dim si si nama apa me? Tentang we ini tua tu ima apa me? Tum ne tu yang belu jauh ini ya tu ini am le. Mungkin si si sahaja. Ini ni perlu tayam le, senjata. Eh, lo, terbawa jalan ya. Tapi ti, ceno, alau si mata naik lo ba. Ini agak le. Nenek lau pipi show bila lah? Minggu ah, tuan lau bawa kerana, macam mana nak jawab bili? Cepat tau macam mana biar, cepat tiaw deh ni maba, nenek lau show bila biar no. Minggu tiaw deh ni mesti lu ngalah, keli itu dulu mesu, mengau gua, einar. Minggu lain biji, di sini pay mami aw. Oh, hoge ba, cepat aku lain biji bila biar, dia yang ingat ada tak tu maba. Jadi, cenderung mana naik loh bah? Soalnya pizza macam lu ya, mungkin orang cik ya. Tanah ni soang, hati bida bah gua. Oh, ini cenderung tak apa kita solong naik loh bah ya. Cenderung mah, jangan pesan ini tau ni ya loh bah. Arabi mali, cenderung lu tiada pianai siapa bah. Arab cenderung mana naik loh bah ya. Cenderung lu ya. Ina kau tu bila mai biar? Hei kau, tuan tuan lo, mihun deh balu yang malai. Ngau ina kau tu bila ni bi, cuci batin ni ume. Tuan lo gua, tuan lo, ya tuan lo, mihun mengan. Tuan lo, tuan lo. Wah, mau lembut. Eh, ngau pun ini jauh dua, tapi jangan seni pi bila. Alu seni pi ni bahmi mih, mih ini malai halu, cuma pi an on ya. Eh, tuan lelai ume. Papa, papa, papa biar malu le. Ngah pon ni yang tahu nak cari ni. Oh, oh, hole, oh, kini le pon ni jangan lagi kacau lo. Oh, jangan bayar ima ane ane biar lo. Kini le pon ni jangan lagi kacau malah lo. Mama le, biar ma biar lagi kacau ni ye. Ima ni ada biar lo. Pon ni jangan tahu biar sham lo lah. Ngah yeri jigong ni. Ima pun izin ni pak kacau ye. Mimi ale. Pom ni jang tua bi biasa apa melalu, ini malah kat tani dah terasa. Pom ni jang lagi dolar, kau mau kula joshi ma bolu. Ham ni biasa mana beli, ni lo biasa lecing si bola dah uman dah zaman. Tapi soalnya pom ni jang tua mesuran ni, mesti yang sami, gua yang sian ni jara. Ham ni liat tu si ni tu lecing ni lo biasa gua, cuci si apa? Lecing ni le lecing, aku sah tua le lecing. Papa senang ni le lagi no. Hello, hello, papa. Hey, Long Shi, come in now. Nails are tail light on, no? Di ma pia ma chao ma king in jia, pong ni chao, light on me de. Then we will see blue to amle. A palm at the young blue to amle.
တင်တင်ဝေးစီသွားဖို့အဖွားနဲ့လိုက်လာခဲ့တာတင်တင်ဝေးနဲ့တွေ့မှဖြစ်မယ်နေ့လည်နေခင်အဖွားတည်းကြီးအိမ်ဒီတော့တွားရင်ကောင်းမယ်ထင်တယ်အဖွားလည်းလေထမင်းစားပြီးတာတော့မမေ့သေးဘူးဘာရီလုံနေလဲမသိနေလေထတရားတော်နိုင်ရအောင်ဟုတ်တရားနာမယ်ဟုတ်လားအင်းလီဆရာတော်ဖရာနေခင်းမဲဆိုရင်ဥပုပ်တဲတွေကိုတရားပြတယ်လေတရားနာပြီးညနေဆောင်မှပြန်ကြတာပေါ့ဟင်းအဲ့လောက်တောင်ကြာတယ်ဟုတ်လားကြာတာပေါ့ကွယ်တရားနာပြီးရင်တရားထိုင်ရမယ်လေအဲ့ဒီတော့ညနေဆောင်သွားပြီပေါ့ဘာဖြစ်လို့လဲမီးရဲ့ဟိုဟိုခင်းမလိုက်လို့မရဘူးလားဟင်ပါလေမိလေးကတရားမထိုင်ခြင်းဘူးလားတရားမနာခြင်းဘူးလားဟိုအဲ့လိုမဟုတ်ပါဘူးဖဖရဲ့ဟိုခုကထမင်းစားပြီးစားဆိုတော့အိတ်ငိုက်နေလို့ပါတော်ကြာတရားနာတော့တရားထိုင်တော့ငိုက်နေဟိုရုပ်ပြတ်တာဗောဖဖရဲ့ခင်းကအိတ်ငိုက်ရင်ထိန်းလို့ရတာမဟုတ်ဘူးတော်ကြာလူကြားတဲ့အဆက်ကွဲနေအောင်မယ်အေးပါမိရဲ့အေးပါအခုလိုဖုန်းကြီးရောက်လိုက်လာပြီးတီလာယူဥပုပ်ဆောင်တာကိုတော်လှပါပြီနောက်ကြမှာတရားနာတာတို့တရားထိုင်တာတို့တဖြည်းဖြည်းစူးစမ်းอยู่ပေါ့ဟုတ်ကဲ့ပါဖွားရဲ့ကဲဒါဆိုလဲနေခဲ့နေခဲ့ဖွားတရားသွားနာလိုက်အောင်မယ်စောစောသွားမှရှင်နာနာလို့ရမှာမြည်ရဲ့ဟုတ်ကဲ့ပါဖွားရဲ့အဲ့ဆိုခင်းဒီမှာပဲနေခဲ့မယ်နော်အေးအေးအေးဟဲ့တနေဝင်ဝန်းသားလိုက်တာရဲ့ငါနေအိမ်ကိုလိုက်ရှာနေတာခြားသမို့ဂျူနေကငါ့အိမ်ကိုလိုက်ရှာနေတယ်ဘာကိစ္စမို့နင်တွေ့ကျင်လို့ပွားဟဲ့ငါ့ကိုတွေ့ကျင်လို့ရမ်းလို့တော့မဟုတ်လောက်ပါဘူးနော်နောက်ဆန်းမှနဲ့ဟဲ့ငါတိပြောနေတာအချိန်ကတိတ်ရအောင်မို့ခုတော့ဖဖဖုန်းကြီးကြောင့်မှတရားနာနေတော့ငါခိုးထွက်လာတာဟာဘာကိစ္စမို့လို့လဲဩစာမွေးပွဲအောင်စင်ကိစ္စလားမထွက်သေးပါဘူးဟဲ့လိုပါသေးတယ်အဲ့ကိစ္စမဟုတ်ပါဘူးဟဲ့ဟိုလေနင်တစ်ခါပြောဦးတယ်မလားနင်စီမတိလက်တဲ့တယောက်ရှိတယ်ဆိုတာလေဟွန်းချဲလေအတူကလေးမွေးမှမလို့လေနေ့မှာဘာကြီးတဲ့ရှိရလဲငါမကြားမိပါဘူးကလေးမွေးမလို့မဟုတ်ပါဘူးဟဲ့ကလေးမွေးဖို့မဟုတ်ရင်လက်တင်နဲ့တွေ့မယ်ဆိုတဲ့ကိစ္စပါတော့လေတနေဝေငါခုပြောမယ့်ကိစ္စနင်ဘယ်သူမှမပြောပါဘူးလို့ခတိပေးရမယ်နော်ထူးထူးဆန်းဆန်းမလာဟဲ့ဘာကိစ္စမလို့လဲနေခရစ်ပေးမှာငါပြောမှာကဲပေးတယ်ဟဲ့ပေးတယ်စိတ်ချဘူးဘူးမှမပြောဘူးကဲပြောဘာကိစ္စဟဲ့နေကိစ္စအဲ့ဒီကိစ္စလားအေးဟုတ်တယ်လာတဲ့နေပြကြည့်ချင်းလို့ကောင်မငါပြောတာပဲနှင်းဟာမရိုးပါဘူးလို့အစကတည်းကငါရိပ်မိပြီးသားပါငါပြောခဲ့တော့ကနှင်းငါ့တော့ပြန်ပြီးရန်တွေ့ခဲ့သေးရဲ့လေဆွတ်ရတယ်နှင်းကလည်းတမျိုးဟာနှင်းလက်တည်းကနှုတ်ရောလုံးရဲ့လိုက်အမလီဒါမျိုးတွေကသူတို့တော့ကရိုးနေပြီပြောပြအောင်မလုံးနှုတ်လဲလုံပြီသားပြီးတော့နင်းဘသူပဲวะလဲဆိုတာသူသိရမှာမဟုတ်တာဟဲ့အဲ့ဘာမှစိတ်ပူမနေနဲ့နော်ဟုတ်လားအဲ့ဆိုလဲတွားကြရအောင်လေသူ့အိမ်ကဝေးလာရင်ဝေးပါဦးဒီတောင်ပိုင်းမှာလေလာတွားအောင်လေတွားအောင်ជីរហេបើទៅចាំលុរជីរស៊ីវិញឡាគេដល់បាបើកိសាលេអូណេណេប៉ាប៉ាសន្តិជីពីបបាជីរបាលេកូវីឈីមឈីតិចិនណាឡាហោហោប៉ាជីរ
But who sent me, Amale? You la? Tula? Oh, tu, Gibi, I'm with you. Okay, I tell like it. Hello, Yari. นี่อ่ะไอ้หนองเตล่ะมาหุบเอาရှင်ไอ้หนองไม่ใช่เปล่าอืมอะแล้วส่วนเนาะญีกองเนี่ยญีอเปญน้องอ่ะมิงลาส่งไล่ดอกเฉยซ้วยดิหลูไม่เอาရှင်ถ้าถ้าสู้หุบดิญีมาคลีชิเนี่ยพี่อะเช็ดไม่กวยจริงเนี่ยหน้าอยู่ไล่ดอก จีรอวันนั้นเราชินีไปเลยด่าเราอีงัดเถอะใกล้ๆกันสิอ่ะปู่ติมาบ่ตู่เบ้จิงมาบ่ลุกขึ้นเลยสัวตู่ติซงแม่นี่มาบ่ตู่ดาเมจิไล่ดออีคิงๆ นี่หลูอ่ะบ่ดูเลยนี่บ่มาตื้อเกไปบ่ได้ผิดแก่จ๋าหม่าเอาเลยเปาะป่ะบ่าวเฮ้บ่าวมาบ่เปาะจินเนาะฮะบ่ผิดหลูเลยดิหลูเฉยนี้อยู่ย่องนี่มาเนาะนี่หลูพ่นเปาะไปเน่ๆละแท้คันมาบ่อะบ่ผิดไหนหลูบ่เฮ้ฮะบ่าวบ่ผิดไหนอ่ะนี่มาเลย เนี่ยเองอ่ะตะบ้อมาดูเนี่ยตะเนี่ยผิดแก่เลยอะล่ะสุเลยตูเนี่ยตาคู่อ่ะไล่ไปไล่ตอบ่เฮ้บ่ห้องอีดีเกษาโอเนี่ยเองอ่ะตีตัวให้มูบี้หลองกงเล่มเนาะอะล่ะจองงาเนี่ยตีจินเลยหลุเปล่าบ่ตูอ่ะดีမျိုးมาไม่ရှိอูเฮ้เฮ้เนี่ยหลุอ่ะดีမျိုးอ่ะบ่ล่ะฮะเลยเนี่ยเองลาได้เอ้ดินเนี่ยผิดตัวเนี่ยแหละเฮ้กูเองอยู่คณะเผ่าลาได้เอ้ดินเนี่ยมาผิดอ่ะเลยลุ ตัวนี่มันจะอาจารย์ตีตัวหลุล่ะฮะอะล่ะสุเลยไอ้หลูจี้ดิโอพ่นเปียวอยู่ตู่ตาวินอยู่ข้างย่ามาบ่ฮะไม่ตีบ่อูฮะเอ๊ะงาเนี่ยไม่ตีหลุเนี่ยงี้เนี่ยล่ะบ่นี่ปากกาปุ่นๆเล็งๆง้าโอเปียวมางาเนี่ยอาจารย์เนี่ยไปหลุย่ามาดิอะคูรอเนี่ยง้าโอบ้ามาไม่เปียวดอกงาแลง้าเทินน่ะดิโอชอบเปียวเนี่ยบ่ตีดอูฮะงาบ้ามาไม่ตีดอกงาตีจินน่ะเว้ตีดิตั้วลง ขี้ๆขี้ๆที่ใต้น่ะสนุไม่จ้างไงมุ่งไหนจ้าတော့มาเว้ยขี้ๆจ้าบ่รู้ยินใส่มั้ยไม่ตีอ๋อตู่ซายินไล่ได้อ๋อธรรมะยงเนี่ยแล้วไม่ตุ่ยเสียแท้แล้วไม่ชินเลยเอริชอบตัวนี่แล้วไม่ตีบ่อูขัดไล่ตา ที่เขียนนี่เฮ้ยเฮ้ยเศร้าตัวนี่แหละงาชาไล่อ่ะแน่นโหลแม่มาไม่ตั้วบ่าวคพ่อเอ้แม่มาไม่ตั้วอูซะโซเลยเสียแท้มาแล้วไม่ใช่ธรรมะโยมมาแล้วไม่ตื่นเนี่ยงาไล่ชาแน่นนี่ล่ะเว้ยแกเป้ตั้วนี่ล่ะเปียวโหโหพญานะไม่จีเป็นอ๋อมาถ่ายเนไอ้เป่าวอ่ะหลูบ่าโหพิ่มาพี่อ่ะลีลีใสนี่ไต่ไปไอ้นี่ไปปัดกုံมาอูแม่แกล่ะๆเปลี่ยนย้ายอ่ะเฮ้านี่ซะมา นี่แม่น่ะบลูผิดเนี่ยฮะญะลุงนี่อ่ะหมู่อึนนี่ล่ะงูท่าล่ะบ้าผิดหรอโหมาหุบป่าวพ่อพ่อเนี่ยไอ้ท่าล่ะอะกูมานูล่ะบ้าโหญะลุงนี่หมู่อึนนี่เลยสอแล้วไอ้ท่าลูกบ้าพ่อพ่อเนี่ยพ่อพ่อก็เลยลีบ้าดีล่ะไม่นี่มันไม่ติอ๋ออีกองมาเลยอ่ะมาเปียวจินเนาะ แม่นลิ้มอยู่จ้ะตาไล่จ้ะกว่านี่จริงๆมันอยู่อยู่เลยกูรอดเลยโอ้แม่นลิ้มอ่ะฉี่ชะจินอ่ะฮะอ้าวเสียบาล่ะไอ้เมียก็แม่นลิ้มมันไม่นี่จริงยางกงผิดๆเมียมิ้วผิดๆไอ้มิ้วนี่มาเป็นนี่จริงอืมนี่จ้ะมา
ဟိုအေးမီကဘာလို့ရန်ကုန်လို့မင်းမျိုးတို့မှာနေချင်ရပြောပါရန်ကုန်ကခင်မီရလေရန်ကုန်မှာဆိုရင်အစင်မြင့်မြင့်နဲ့ခင်မီမီနေရမယ်မင်းမျိုးကြတော့နေလို့ကောင်းတယ်ပူဆန်တယ်အေးစစ်စစ်အနားယူလို့ရပါပေါ့အားကြောင့်မလို့အဲ့မျိုးလေးကြိုက်တာဩမသိပါဘူးကိုကအေးမီချစ်ရတဲ့သူကမင်းမျိုးတို့ရန်ကုန်လို့မှာများရှိနေတာမရှိပါဘူးအေးမိမာတယောစင်တွေ့တာရမယ်နောင်ချိုးတွေမရှိသေးဘူးနောင်ချိုးလည်းအချိန်မခံနိုင်ဘူးလေအဲ့ဒါတော့အေးမိတကယ်ချစ်တဲ့သူမတွေ့သေးလို့ပါအေးမိချစ်တဲ့သူတွေ့လာတဲ့အခါကျရင်သူ့နေတဲ့မြို့ကိုအေးမိသဘောကျလာမှာပြီးတော့အဲ့မြို့မှာအေးမိနေချင်လာမှာကိုကလည်းအဲ့လိုသဘောမျိုးနဲ့ပဲမန္တလေးကိုချစ်သွားတာမန္တလေးမှာနေချင်လာအာဆိုမမောင်တဘောကျလေးမင်းလေးကမန်းလေးဆိုပါတော့ဟုတ်တယ်အီမီတော့အီမီတော့မဟုတ်တော့ပါဘူးနော်ဟုတ်နေရဆိုတော့ပါဟင်းအီမီနဲ့မမောင်လေးကမောင်နှမရေတော်ရယ်လေငရေကြီးသွားမှာပေါ့မကြစီကောင်းနော်ဟာကွာဒီမှာမောင်နှမရေတော်ရယ်ဆိုတာအဝေးလေးဝန်းကွဲမောင်နှမဆိုတာဟိုပဇင်းနေလို့တော့ပြောလို့ရတယ်အေးမောင်နှမဆိုတာကြီးနေတော့မချီပါနဲ့ကွာ။ဟင်းမချီပါဘူး။အေးမီကလည်းအဲ့လိုတန်ရောစီနဲ့ချီနှောင်ခါရတာမကြိုက်ဘူးလို့ပြောပြီးပြီပဲ။ဟိုဘသူ့ကိုမှလည်းမချီလို့ကို့ကိုချီရလည်းမကြိုက်ဘူး။အဲ့ဒါအေးမီတစ်လုံးစားတော့ပြောနေကြတာ။အေးမီကအိမ်တော်မပြုတ်တော့ဘူး။ဟင်းအဲ့လိုမပြောမိပါဘူးနော်။အချိန်ကြာရင်တော့အိမ်တော်မပြုတ်ရင်ပြုတ်မှာပေါ့။အဲ့လူကဘသူလဲဆိုတာကိုပဲမသိသေးဘူးလို့ပြောပြရပါ။တခြားလူတောင်လည်းဖြစ်နိုင်လို့မောင်မောင်လည်းဖြစ်ချင်ဖြစ်သွားနိုင်တာပဲလေအမီရောကွာတကယ်ကိုတိတ်ပင်လေးစမ်းတာကဲပါအိမ်ကြကြအောင်နော် Thank you ကိုဖေးရောက်နေရလဲ ဘာဖြစ်လို့အခုချိန်ဒီရောက်မလာသေးတာလဲ ခင်ယူတော့မယ်ကိုရဲ့ ပြင်းပြင်းလာပါတော့ အခုပြန်မလာဘူးဆိုရင်ငါဘယ်လိုလုပ်ရမလဲတယောက်တည်းဘလို့ရင်ဆိုင်ရမှာလဲခင်းကြောက်တဲ့အကိုရဲ့ခင်းရောတယောက်တည်းပြစ်မထားခဲ့ပါနဲ့အကုံကောင်ပြစ်ထားမှာမဟုတ်ပါဘူးအချောင်းကိစ္စတစ်ခုခုရှိလို့သာနှောက်ကြနေရနေမှာပါမြင်မြင်လာပါတော့အကိုရဲ့ခင်ရတယောက်တည်းပြစ်မထားပါနဲ့တော့သမီးခတ်တော့ခပြန်လမ်းလျှောက်ပြီးတော့ဘာတွေစဉ်းစားနေရှမ်းဘာမှမစဉ်းစားပါဘူးဒီတိုင်းလျှောက်နေရပါဟာသိပြီသမီးဖုန်းကြီးကြောင့်လိုက်သွားပြီးတော့ယောဂီတရားမှတ်ပြီးစဉ်းညာလျှောက်တော့ကြည့်ပြီးအဲ့တိုင်းလိုက်လျှောက်နေရမလားရှမ်းဟုတ်ဟုတ်ပါတယ်ဒါမြသမီးရဲ့တရားမှတ်ပြီးလမ်းလျှောက်နေရလို့မမေကိုပြောလိုက်ပြီးနေရတာဘာလဲအဲ့လိုပြောမှာရှက်နည်းနည်းရှက်ရှက်စရာဘာလို့လို့လဲသမီးရဲ့ကောင်းတယ်လို့လုပ်တာပဲကဲကဲသမီးလေးဆက်လို့ဆက်လို့နော်မင်းနောက်ရှက်တော့Thank you.
ညာလေးဘာတွေသဘောကျနာလဲပြုံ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 နဲ့ခင်ခင်ကြီးတယောက်ကဒီနေ့ငင်းချက်သားကောင်းနေပါလားအခန်းထဲမှာရှိရင်မိမိဘာလုပ်နေလို့ထင်ဘာလုပ်နေလဲလမ်းလျှောက်ရင်းနဲ့တရားမှတ်နေတာအမေရဲ့ဇင်းညာလျှောက်နေတာဟေးအဟုတ်လားဟုတ်တယ်ကျမကိုယ်တိုင်တွေ့ခဲ့တာဟာဟဲ့ဘာလုပ်နေရလဲလို့မေးတော့ရှက်ပြီးပြန်မပြေဘူးလမ်းလျှောက်ရင်းနဲ့တရားမှတ်နေတာလားဆိုတော့မှခေါင်းငိတ်ပြတယ်အမေဟေးဒီလိုဆိုတော့လဲငါမိကဘယ်ဆိုးလို့လဲဘုံကြီးကြောင့်ခေါ်သွားချိုနဲ့ပြီဟုတ်တယ်အမေဒါတော့တစ်ခေါက်တည်းရှိသေးတာနော်တစ်ခေါက်တည်းနဲ့တော်တော်ပြောင်းလဲသွားတာအမေဟေးအဲ့ဒါဆိုရင်ဖြင့်နောက်ကိုဘုံကြီးကြောင့်သွားရင်ခေါ်သွားမလို့ဖြစ်နေပြီခေါ်သွားခေါ်သွားမင်းဒါမှငင်ရွယ်နဲ့တည်ငင်ရစ်ကြက်လာမှာလာမငดาดาตะเปียติชูน่ะแหละกาวแห่ทุบกูเนี่ยสรบาเปลี่ยนเนาะมุล่ะโอเคๆดิเอโหแม้นเลี้ยวหยอดแล้วจาไปสรนี่เปลี่ยนมาผิดตรงมามุยาวตรงยောက်ไข่นีบาลาก็เอโหนีจิมาดิดิเอดาบิติจ้องเปดิก็แลดิโอถั่วลาราสรอบุเฉิงสุอเมียเหมียวนี่หอกปีชอบเลยลูกอายามาอเมียล้วนปะเนี่ยเปาะต้าเลยมาเลยเปาะลิอ้าวมะลีญีอ่ะเมียนเปียวอะไรสิดีเดမမအူကမှသူ့အမေကိုတတိယသေးတယ်။ညီကသွားခြင်းအသွားနေခြင်းအနေအိုးပြိအိမ်ပြိနဲ့မအေကိုလွမ်းမို့နေသေးတာသာအေးတတိယတောင်ရရလားမသိ။ဟောအန်တီရဲ့အိမ်မီးကခင်မီးရဲ့မိန်းကလေးတယောက်ကိုဟိုအမြင်ရလဲကျဲပြီးတော့အပေါင်းအသင်းရလဲဝန်ဆန်းတော့အိမ်တွင်းပုံမနေနိုင်တော့နေမှာပါ။နော်ပြောပြလိုက်စမမမရဲ့အမလေးဒီမောင်နှမလေးအတိုင်ဖောက်တဲညီနေပါလားလိုက်လဲလိုက်ပါ။အိုလေးအန်တီတို့လည်းတကယ်လို့ရင်နံချောင်းရောက်ခဲ့တဲ့ခါကျရင်အိမ်ဝင်လဲလှဲအောင်နော်။အမလေးရင်နံချောင်းကိုအိမ်ဝင်လဲမှာမဟုတ်တမင်တကာကိုလာခဲ့မှာဟာမမင်းတကယ်ပြောရနော်အိမ်ကြီးကသွားလဲချင်နေတာအခုတော့မောင်မောင်နဲ့လိုက်ဖို့စဉ်းစားရနေတာမန်းလေးကတကယ်ချင်းနေနဲ့ချိန်ထားရလိရှိနေတယ်လို့ယုံနေယုံနေညီကလေးအိမ်ဆောင်နဲ့ရံပစ်ထားတဲ့မင်းကလေးဆိုတော့အချိန်ရှိတိုင်းလမ်းပလာကျင်နေတာလေမမကြီးကလည်းအိမ်ကြီးကသွားချင်ရင်သွားနေပြီမဲ့နောက်ဆုံးတော့အိမ်ပြန်လာပဲမလားအမလေးသုံးစရာပြတ်မှာအိမ်ပြန်လာတာများမသိတာမှတ်လို့ငါတို့တော့ကလေမိန်းကလေးအပြိုအရွယ်ဆိုလို့ရှိရင်အိမ်ဝင်ပုံရတာတုံတန်ကာလာသားမြင်ဘူးမှာတော့မဟုတ်ဘူးဟောမမကြီးကလည်းဒေသနာဘုရားတုဒ္ဒါဆိုတာအဲ့လိုတော့မှရတာလေမမကြီးရဲ့ဟိုဒယ်ရီအလုတ်အားရကြရင်လည်းညီနှစ်ချောင်းဘက်ကိုသွားလိုက်ရအောင်နော်
อีบากวยมัมมี่เลยยินัญญ้าหมูเปลี่ยนทวาจินนี่ล่ะมันนลีโอถั่วลาเรียยินัญญ้าหมูไม่อยากดาเนี่ยพ่อไม่เน่อยินัญญ้าว่าสนีนันพยาโหลจောက်สายงโหลมัมมี่เปลี่ยนทวาจินนี่ล่ะโหอดิโหตะเกลือเนี่ยเฉิงย่าเลยส่วนนี้จนมะกูย่าไม่ตะลงพยาว่าไล่บ่ไปมั้ยนี่อืมอะกูเราไล่ทวาจินใส่ดิปอกนี่หนิเนาะอืมเอมี่โหลก็เลยตั้วแม่ลาเมย์สู่ชื่อซ้องอ่ะเนาะงาไม่เปลี่ยนไล่เฉิงมะมาอุ๋ย ตุ๊ดาอูเปียวไล่บากวยอันนี้โดมจากินลาแก่เมลูกตุ๊ดาเนี่ยแหละชื่อห้องนอกเปียกรีดิเปียวขึ้นน่ะลาพี่อ่างลาแก่เมลูกเปียวไล่เนาะตาโอเคดิจนเปียวไล่บ่เมอ๋ออันนี้โหจนก้ามมาซุโลจนต้องเอามาเนาะนี่บากวยอีบามัมมี่มะม่าอ๋อกาเก้ไล่ปูไปแล้วมั้ยเนาะอะมะลีไม่เปียวก็เลยตีเลยตั้วตั้วต้อยเนาะนี่ เจ้าหนี่แลเป็ดบาบิตาบาลุกุจิเปลี่ยนมะลาเตยอะเดเปลี่ยนมะลาเพิ่นสูญเนี่ยซ่าร่อยีอ่ะมาบ่เอจีไล่เตซ่าเวเหมี่ยวดาล่ะถ้ามาบ่ซ่าเวมียีไหนลูกล่ะซ่ามียีไหนน่ะสูญเนาะบาญาผิดนี่ลูกบาเลยบาญาลุกนี่แลไม่ติดบาบ่มีเมียไม่ก้าวหมดล่ะ เจ้าหนี่ก็เลยไปไล่พี่สรอกตาลีนี่ไม่ก้าวขึ้นนี่ตู้ก็บ่ถูกพี่สู่มาเลยเตี่ยวแท้เมียด้วยตนาดิขันซ้านี่ล่ะล่ะชินนี่กูไล่ตาเนาะเมงว่าใส่มะเส้นโพมะเส้น ไม่มาคูลาอะล่ะลูกกว่าเฮ้นี่มามาลิถั่วตัวมันขึ้นไล่ปูล่ะมันยังมีได้กูบ่เปียวมาสู่เนี่ยดีกองพลาลิแบถั่วตัวมาเลยซื้อหนูบ่ได้ล่ะกูตาวันอยู่เลยกูจะมาเอาย่างละแท้อยู่เลยกระเหมียวปูไปให้สารีบาริกูกองมันยูจิดาเลยสิล่ะสิล่ะบ่ติสิล่ะบ่ตะกะเลตู้ติสารีเนี่ยปาลาแกลุชิงงาไปไปมาทาแกสู่ลูกเราก็ตาดีแท้ทาแกไล่ได้